ဒေါက်တာဆောင်းရွှေအောင်နာကြီးပေါ့နော်ဘာပြီးတော့လူတွေမန္တလေးရလူတွေတော်များလိုက်ပြီးတော့ဒေါက်တာဆောင်းရွှေအောင်ရဲ့နာကြီးမှာလိုက်ပြီးတော့ပို့ကြတာတွေ့ရပေါ့နော်တောင်းဘာပြီးတော့ဟိုလူတော်များပါတယ်လူတော်တော်များပါတယ်လူတော်တော်များလူထောင်ချီရပေါ့နော်လူထောင်ချီဆိုတော့ကျွန်တော်တို့တချို့တွေကတောင်းကနန်းကြီးတယ်တချို့တွေကတော့မြို့လုံးချွတ်လူတော်ကြီးတယ်တချို့တရင်ထဏာတွေပြောတော့မြို့လုံးချွတ်လူကြီးတယ်ဟိုအေယာဝတီအောင်စောတို့အုပ်စုကကြတော့မြို့လုံးချွတ်မြို့လုံးချွတ်လိုက်ပို့ပါတယ်ဆိုတော့ကျွန်တော်ဒေါက်တာစန်းစားရတယ်တရင်ဟိုတော့တရင်လူမကြီးနေတော့တယ်ဘဝဟိုနိုင်နိုင်လိုက်ပို့တာမြို့လုံးချွတ်ဆိုတော့ဗျာခင်ဗျားတို့စန်းစားကြည့်တော့မန္တလေးမြို့တစ်မြို့လုံးဆိုလူဘယ်လောက်ရှိမလဲစန်းစားကြည့်ပေါ့အဲ့လောက်တော့တရင်တောက်တွေကကြက်မပြည့်တော့လားမသိပါဘူးခင်ဗျာဒါတော့တော့သူများပြောရတယ်လည်းမဟုတ်ပါဘူးမြို့လုံးချွတ်ဆိုတာဖြစ်နေလားဖြစ်နေလားအေယာဝတီရေးတဲ့တရင်သွားဖတ်ကြည့်ပြပြုံးစီစီနေကျွန်တော်တို့မှာဆရာစောရဲ့ဟိုဟာနိုင်လိုက်ပို့ကြတယ်လူတော်တော်များပါတယ်မှန်ပါတယ်ဒါပေမဲ့မြို့လုံးချွတ်ကတော့ဗျာလွန်လွန်ပါတယ်ဗျာလူတော်တစ်ပို့ပြီးအခုဆရာစောရဲ့နိုင်ကြီးမှာကျွန်တော်ဘာလို့တော့တွေ့ရလဲဆိုတော့ဒါနိုင်ကြီးမှာနိုင်ကြီးလိုက်ပို့ကြတယ်နိုင်ကြီးနဲ့ပတ်သက်ပြောကြဆိုကြတာဒီမှာဟိုအမြင်မတော်စင်တော်နဲ့ခလောက်ဆိုတော့အမြင်မတော်တာတွေကိုအကြီးကျယ်တွေ့ရတယ်အမြင်မတော်တာတွေနိုင်ငံရေးနဲ့အတုံးချဖို့အကြီးကျယ်စ조사ကြတာကိုတွေ့ရတယ်နိုင်ငံရေးနဲ့ပြည်သူချဖို့နိုင်ကြီးကိုနိုင်ကြီးလို့မမြင်ကြဘူးနိုင်ငံရေးနဲ့ပတ်သက်ပြီးအကြီးကျယ်အတုံးချဖို့조사နေကြတယ်ဆိုတော့တွေ့ရတယ်ဆိုတော့ကျွန်တော်လေးကျွန်တော်တော်တော်တွေးကြည့်တယ်လူတွေရဲ့ဒီဘာခေါ်လဲဆိုတော့ကိုဂျိုးစည်းပွားအတွက်အတုံးချဖို့ကို့အစုဖွဲ့ကို့ကို့မြွန်မှန်းချက်ကို့ရီမှန်းချက်ပြေဝဖို့အတွက်တုံးချတဲ့နေရာမှာတည်တဲ့လူတော့တည်တော့တဲ့လူတော့မထားဘူးအဲ့လိုဖြစ်နေတယ်ဟိုဆရာစောကိုချီးမွမ်းကြတယ်ချီးကျူးကြတယ်သူ့ရဲ့တော်တာတွေကောင်းတာတွေပြောကြတယ်ဒါတော့ပြဿနာမရှိပါဘူးဒါကလူရဲ့သဘာဝမှာဟိုသူကောင်းတာရှိရင်ကောင်းတာလုပ်ခိုင်းကောင်းတာလေးပြောကြမယ်မကြိုက်တာရှိရင်လည်းမကြိုက်တဲ့လူကမကြိုက်ကြောင်းပြောမယ်ဒါတော့လူသဘာဝမှာရှိပြီသားသို့တော့လူရာထက်ပို့ပြီးအမွန်တင်တာလူရာထက်ပို့ပြောတာတွေကြတော့ကျွန်တော်တို့ကလည်းကြည့်ရတာမျက်စီမှာမျက်စီထဲမှာဟိုကန့်လိုင်းဖြစ်သွားတာပေါ့နော်ကန့်လိုင်းဖြစ်သွားတာအဲ့တော့ကန့်လိုင်းဖြစ်တဲ့တရားအဲ့တစ်ခုဆိုရင်အဲ့ဒါပါဗါတဲ့မြို့လုံးကျွတ်လည်းအားပေးတယ်ဆိုတော့ခင်ဗျားတို့ဗျာစမ်းစားတာကြည့်ပါတော့မြို့လုံးကျွတ်ဆိုတာမန္တလေးမှာလူဘယ်နှလောက်နေလဲမန္တလေးမှာလူဦးရေအနည်းဆုံး3,000နဲ့5,000ကျားရှိတယ်ခင်ဗျအဲ့ဒီတအုပ်လုံးမြို့လုံးကျွတ်ကြီးကထွက်လာရင်အဲ့ဒီမြို့မှာခင်ဗျဘယ်သူနေရအောင်ပါတော့စမ်းစားလည်းကြည့်ကြပါဦးဗျာအဲ့ဟိုတုတ်တန်ကြီးတစ်ခုလုံးခင်ဗျဟိုဟာပဲပင်လယ်ကြီးဖြစ်သွားမှာပေါ့ပေါက်ကြရီလျှောက်ပြီးတော့ပြောတာပေါ့ဗျာတခါကြလဲလူ3,000ကျော်လူ3,000ကျော်နဲ့5,000ကျားပေါ့အဲ့ဒီအုပ်စုတအုပ်စုလုံးခင်ဗျတန်းစီချကြည့်လိုက်လူဘယ်လောက်များသွားမလဲဆိုအဲ့ဒီဟိုဟာဘယ်လောက်ပင်လယ်ကြီးဖြစ်သွားမလဲမမျောတမျောတခွေးဖြစ်သွားမလဲလူတန်းစီလိုက်ဆိုတော့မြို့လုံးကျွတ်ဆိုတာဟုတ်မဟုတ်ဆိုတာကစဉ်းစားလို့ရပါတယ်စိုက်ကယ်နဲ့ဆရာတော်ကမှရှိမှစိုက်ကယ်နဲ့ရှိရရှိပြီးအုပ်စုပြေးတယ်နောက်ကားတွေနဲ့လိုက်တယ်နောက်ကလိုက်တယ်လူကတောင်းကနန်းလောက်ရှိတယ်လို့ပြောရင်တော့ကျွန်တော်တို့ကလက်ခံတယ်ဒါတောင်းကနန်းလောက်ပို့တယ်ပြီးတော့လူတယောက်ကွယ်လွန်ဆုံးမသွားတယ်ထင်ရှားသူတယောက်လူချစ်လူကွန်များသူတယောက်လူချိုင်များသူတယောက်ကွယ်လွန်ဆုံးမသွားတယ်ဆိုရင်ဒီလိုကြိုးပို့တွေရတော့လူကိုအုပ်လူအုပ်ကြီးကိုတန်းလိုက်ကြီးညို့နေအောင်ရှိတာဒါကတော့သဘာဝပဲဒီလိုဖြစ်လို့ရှိရပါတယ်ဆိုတော့ဘာပြောဒါကလည်းဟိုဖြစ်လို့ဖြစ်တာရှိတဲ့ကိစ္စဆိုတော့ဟိုတိတ်ပြီးတော့မဖြစ်ပါဘူးဆိုတော့ဆရာတော်ရဲ့နိုင်ကြီးကိုအကြောင်းပြုပြီးတော့လှုပ်ရှားကြတယ်နိုင်ငံရေးဟွာတွေကိုတော့အကြီးကျယ်တို့ရတယ်။နောက်ဒုတိယတစ်ချက်ကဆရာတော်ရဲ့နိုင်ကြီးကိုဒေါက်တာမျိုးညွန့်ကနိုင်ကြီးကိုမီဒီယာတစ်ခုနဲ့သူဖြေတယ်။ကျွန်တော်မှဩနေခဲ့ကျွန်တော်ဟိုဒုတိယပေါ့နော်သူများဖွင့်တာကိုဒုတိယဖြတ်သွားရင်နားထောင်ရင်းနဲ့ဒေါက်တာမျိုးညွန့်ပြောတဲ့စကားလေးတစ်ခုံးကိုတွားပြီးတော့ကျွန်တော်ပြုံးစီစီဖြတ်သွားတယ်။သူကဒေါက်တာဆော်မြင့်မောင်ကိုဒေါက်တာမျိုးညွန့်ကဘလို့ရင်မှန်းရင်ညွန့်လဲဆိုတော့မြန်မာပြည်ရဲ့နယ်ဆန်မန်ဒဲလာတဲ့နေစမင်းနဲ့လာလို့ပုံကွာဆိုတော့ကျွန်တော်လည်းပွင့်လည်းပြောရင်ဆရာစောသာကုနေတတိချီလာရှိနေသေးရင်ဆရာစောလည်းသူ့ကိုအဲ့လိုပြောရင်မင်းအဲ့လောက်ကြီးတော့ကငါမလုပ်ပါနဲ့ကွာလို့ပြောမှသိကြတယ်။ဘာလို့ဆိုတော့နေစမင်းနဲ့လာဆိုတာဘယ်လိုပုံကွာလဲဆိုတော့ဒီလူစာရောဖတ်ရလားမသိပါဘူးဗျာ။ဒါမှမဟုတ်လေဟိုသူ့ကသူပဇာတဲ့ရှိတာရှောက်ပြောတာဆိုလဲပြောလို့ရပါတယ်။ပဇာတဲ့ရှိတာပြောလို့ရပါတယ်။ဒါပေမဲ့ပဇာတဲ့ရှိတာပြောတာကိုယ့်ဟာကိုပြောပေါ့ဗျာ။မီဒီယာကနေပြီးတော့ကြဲကြဲလောင်လောင်ဖြစ်အောင်ပြောတယ်။ဆိုတော့ကျွန်တော်တို့ဒီနေရာမှာကျွန်တော်စကားလေးတစ်ခုရိုးရိုးလေးပဲဟိုတချို့လူတွေအတွက်ပြောတာပါနော်။ဟိုပါဇက်ပါလို့ပါဇက်ရရှိတာရှောက်ပြောတာပြဿနာမရှိပေမဲ့အုံတော့ပါရသားနဲ့ပါဇက်ရရှိတာရှောက်ပြောရင်တော့အုံတော့မရှိဘူးလို့ပြောရရောက်တယ်အသိဉာဏ်နည်းတယ်လို့ပြောရရောက်တယ်အဲ့လိုเนาะအဲ့တော့ခင်ဗျားတို့ကျွန်တော်တို့ပြည်သူမဆိုပါစကားပြောကြတော့မယ်ဆိုရင်ပါဇက်ပါလို့ပါဇက်ရရှိတာရှောက်ပြောကြမလားအုံတော့ပါရသားနဲ့ပါဇက်ရရှိတာရှောက်ပြောမလားအဲ့ဒါခင်ဗျားတို့ကိုယ့်ကိုစဉ်းစားပေါ့အုံတော့အသိဉာဏ်ပါရသားနဲ့ပါဇက်ရရှိတာရှောက်ပြောမလားကိုယ့်ကိုစဉ်းစားကြည့်ပေါ့အဲ့တော့လူဟာလူတိုင်းမှာပါဇက်ပါတယ်ပါဇက်ပါလို့ပါဇက်ရရှိတာရှောက်ပြောတာကပြဿနာမရှိပေမဲ့ပါဇက်ကအုံတော်ကပါလာပါလျက်နဲ့ပါဇက်ရရှိရာရှောက်ပြောတယ်ဆိုရင်အုံတော်မရှိရာအသိဉာဏ်ဆင်ခြင်တုံတရားမရှိရာရောက်တယ်လို့ခေါ်တယ်။ကျွန်တော်အဲ့လိုပဲမြင်တယ်။အဲ့တော့ဘာပဲပြောဒါလေးကိုလည်းကျွန်တော်ကြုံလို့ပြပတာပါနော်။ဆိုတော့ဒီဒေါက်တာမျိုးညွန့်ကနည်းနည်းတော့ဒီလူကြောင်များကြောင်သွားပြီလားမသိကြရတာနော်။ဒေါက်တာမျိုးညွန့်ကနည်းနည်းကြောင်များကြောင်သွားပြီလားမသိဘူး။ကျွန်တော်ပြောတယ်လေသူနဲ့မှသူနဲ့ဟိုအမကြီးနဲ့တွဲလိုက်တွဲလိုက်ဖြစ်တယ်တွဲတွဲနဲ့ထားပါတော့ဗျာ။အဲ့တော့နယ်ဆန်မန်ဒဲလာဆိုတော့ကျွန်တော်မှဆရာစောကိုတော်တော်အားနာသွားတယ်။ကိုယ်လွန်သွားသူဟိုအားနာသွားတယ်နယ်ဆန်မန်ဒဲလာဆိုတာဘယ်လိုပုံကိုလဲခါစဉ်းစားကြည့်ပါဗျာဒေါက်တာဆွန်မြင့်မောင်နဲ့နယ်ဆန်မန်ဒဲလာနဲ့နှိုင်းရှင်မို့တင့်ပြီလားလို့မေးရင်တော့ခင်ဗျားတို့ကဗျာဘာလို့ဟိုပါလဲပီလီနဲ့ဟိုဟာပီလီနဲ့ဟိုကောင်နဲ့ဟိုကောင်ပါလဲဟိုဟယ်ရီမက်ဂွဲရ်နဲ့တွေ့ဟိုနှိုင်းရှင်တယ်လို့ပဲเนา
ပီလီနဲ့ဟယ်ရီမကွဲရမနိုင်ရှင်တယ်လို့ဖြစ်နေတယ်ပြဿနာအဲ့လိုဖြစ်နေတယ်ဆိုတော့နော်ကျွန်တော်မှလည်းအဲ့ဒါကြီးရဲ့တို့တွေကြည့်ကြည့်ပြီးတော့မျက်စိဟိုဖြစ်နေဒါဆရာတော်ကိုဘာဖြစ်ချင်တာမဟုတ်ဘူးဆရာတော်မိသားစုတွေကိုလည်းကျွန်တော်နားလေလက်ခံတယ်ဆရာတော်ကတကယ်တမိုးရှိတဲ့လူတယောက်ဆိုတော့ကျွန်တော်လက်ခံတယ်ဒါပေမဲ့ကိုလိုမျိုးပြောလိုက်တဲ့စကားလုံးကြောင့်ကျွန်တော်မှဒုက္ခပဲလို့အဲ့လိုเนาะတို့ရဲ့အတွေးခေါ်ကြီးတွေကကြောက်စရာကြီးတွေအဲ့ဒါနယ်ဆန်မန်ဒဲလာဆိုတာဘယ်လိုပုံကိုလဲဆိုတာခင်ဗျားတို့ပြည်သူလူထုထဲမှာစာဖတ်အကောင်းတွေလူတွေကောင်းကောင်းသိပါတယ်နယ်ဆန်မန်ဒဲလာဆိုတာရှင်းရှင်းပြောလိုတိုရှင်လိုရင်းပြောရရင်ပြည်မှာရှိတဲ့စစ်တပ်ဆိုတဲ့စစ်တပ်ဆိုတဲ့အုပ်စုနိုင်ငံရေးသမားအုပ်စုနှစ်ချမ်းသုံးချမ်းကိုယ်နိုင်ငံရေးသမားအုပ်စုဟိုအထင်မြင်လွဲမှားဟိုချင်းချင်းစိတ်ဝမ်းကွဲသွေးကွဲနေအုပ်ပြည်သူလူထုအဲ့ဒီလူတွေအားလုံးကိုဒီလိုဇက်ခနဲ့ဆိုပေါင်းစီပြီးတော့တခါတည်းနောက်ဘရောမှာဟိုမဖြစ်အောင်ဆိုပြီးတခါတည်းချောချုပ်ပေးခဲ့တဲ့လူတရားရှင်းရှင်းပြောရရင်တိုင်းပြည်လုံးကိုသွေးစည်းညီညွတ်ပြီးစီးလုံးပြီးတော့ပေါင်းစည်းသွားအောင်စုစည်းပေးနိုင်ခဲ့တဲ့ပုံကိုတရားเนาะပြောရင်တော့လူအတိုင်းဝိုင်းတွင်းမှာလူအဖွဲ့စည်းတွင်းမှာစိတ်ဝမ်းကွဲမှုတွေထရေဆုံကုန်မှုတွေမဖြစ်အောင်တပ်မတော်သားတွေနိုင်ငံရေးသမားတွေတပ်မတော်သားတွေနိုင်ငံရေးသမားတွေပညာရှင်တွေအရသာပြည်သူလူထုတွေစသဖြင့်အဲ့ဒီလူတွေလူအတိုင်းဝိုင်းအသီးသီးမှာအချင်းချင်းသွေးကွဲပြီးတက်ဖြတ်ချင်းအချင်းချင်းဒုက္ခတွေဒုက္ခတွေကြီးကြဲဒုက္ခတွေရောက်ကြချင်းဆင်းရဲတဲ့ဘဝဖြစ်ချင်းအဲ့ပြဿနာပေါင်း16000အားလုံးကိုပြေးလဲအောင်ဒီလူဇက်ဆိုဆွဲစီပြီးတော့အခုချိန်ထိတောင်အာဖရိကရောက်တကယ်ကိုဟိုအဓိပတိပုံကိုတယောက်ဖြစ်နေရှိတာဒီလိုလုပ်ပေးနိုင်ခဲ့တဲ့ပုံကိုတယောက်အဲ့တော့ကဲပြီးခဲ့တဲ့9နှစ်တခြားလုံးမှာဒေါက်တာဇော်မြင့်မောင်အပါဝင်ဒေါက်တာဆန်းစုကြည်တို့ကတတိုင်းပြည်လုံးမှာရှိတဲ့ပြည်သူလူထုတွေကိုအထွေထွေစိတ်ဝင်ကွက်မှုတွေကနေပြည်ပြောက်လာအောင်လုပ်ပေးနိုင်ခဲ့သလားပိုပြီးစိတ်ဝင်ကွက်ပြီးတော့စစ်တပ်ကိုစခွေးဆိုတဲ့သုံးနာမျိုးတွေနော်စစ်တပ်ကိုစခွေးလို့သုံးနာမျိုးတွေအဲစစ်တပ်ကိုတခါတည်းစစ်တပ်ထောက်ခံသူတွေစစ်တပ်ကိုကြိုက်တဲ့သူတွေစစ်တပ်မိသားစုအတိုင်းဝိုင်းတစ်ခုလုံးစိတ်နှလုံးညှိုးနှိုင်းအောင်ပပဆက်ဆက်ပြောခဲ့တာတွေနော်ပြည်ခိုင်မျိုးပါတီဝင်တွေနဲ့ဒီသူနဲ့ဆန့်ကျင်ဘက်ပါတီရောပါတီဝင်တွေကိုဒုက္ခကြီးကြေပေးခဲ့တာစိတ်နှလုံးညှိုးနှိုင်းအောင်လုပ်ခဲ့တာတွေဒါတွေကတမိုင်းမှာမေ့ပြောလို့မှမရသေးတာနော်ကိုအားကြီးလို့ကိုနိုင်လို့ကိုတားလို့ဆိုပြီးတော့ထင်တိုင်းကျဲတာတွေလုပ်ခဲ့ကြတယ်သူနဲ့သူအပေါင်းပါများလုပ်ခဲ့ကြတယ်ဒါတွေကရှိပြီးသားရှင်းသားပဲအဲ့တော့ဟိုပြောရရင်တော့ဗျာဟိုတက်မတော်သားတွေမိသားစုဝင်တွေဒီဘက်ကတက်မတော်သားတွေနဲ့တက်မတော်သားမိသားစုဝင်တွေတက်မတော်သားနဲ့ဆက်ဆက်သောဆင်လာရှိတဲ့မိသားစုဝင်တွေအကုန်လုံးကိုစစ်ခွေးများနဲ့စစ်ခွေးထောက်ခံသူများဆိုပြီးတော့သူတို့ကခွေးအားများလို့ပဲပြောကြတယ်သူတို့ကြတော့ခွေးအားတွေလို့ပဲရင်းရှင်းရှင်းလေးပြောခွေးအားတွေကြတော့ဗာလဲသေးလားခွေးအားတွေမှာသူတို့မှအသိစိတ်ကမရှိဘူးတယောက်ကခေါင်းဆောင်တယောက်ကဒါပြောဆိုဝုန်းနဲ့ဝိုင်းကြိုက်တာအုံနေချင်းနဲ့ဝိုင်းကြိုက်တာခွေးအားများလို့ပဲတကောင်နဲ့မကြိုက်ရခွေးအားတွေအုံနေချင်းနဲ့ကြိုက်တာအဲ့တော့သူတို့ကခွေးအားတွေအဲ့ဒီအုပ်စုကခွေးအားတွေလို့ခေါ်တယ်နော်ခွေးရအုပ်စုခွေးရအုပ်စုပဲကျွန်တော်ပြောချင်တာအဲ့ဒီ NLD ထဲမှာမှအစွန်းရောက်သွားတော့ပုဂ္ဂိုလ်အစွန်းရောက်နေပြီးတော့ဟိုကိုယ့်လူမျိုးချင်းချင်းကိုယ့်နိုင်ငံသားချင်းချင်းမှာတွေးကွဲအောင်တွေးကွဲအောင်လုပ်ပြီးတော့နိုင်ငံသားချင်းချင်းပုတ်ခတ်ပြောဆိုနေတဲ့အုပ်စုကိုခွေးရအုပ်စုခွေးရအုပ်စုလို့ခေါ်တယ်အဲ့တော့ခင်ဗျားတို့အနေနဲ့ဒီစကားလုံးကိုခင်ဗျားတို့တက်မလို့ဘက်ကတိုင်ဝမ်ကလူတွေအနေနဲ့လည်းပြန်ပြီးတော့ counter ပြောဖို့ပြင်ကြတော့ရှင်းရှင်းလေးပဲခင်ဗျားတို့စစ်ခွေးလို့ပြောခဲ့ကြတယ်မလားအေးငါတို့ကစစ်ခွေးဆိုရင်လေ့ကျင့်ပြီးတော့အရေးချင်းရှိတဲ့ခွေးတွေဖြစ်နိုင်တယ်အေးမင်းတို့ခွေးရတွေကတော့ဘယ်အချိန်လေ့ကျင့်ခွေးရကခွေးရပဲဘလိုပဲပြောခွေးရဆိုတော့ခွေးရလိုပဲနေမှာပဲအဲ့ခွေးရတွေကအုံနေချင်းနဲ့ပဲမိုက်တာအဲ့တော့ခွေးရတွေအဲ့ခွေးရအုပ်စုဆိုတာကျွန်တော်ပြန်သုံးကြနော်ကျွန်တော်ဒီလိုပဲပြန်တော့တိုက်တွန်းနေပြန်တိုက်တွန်းနေတယ်နော်ဒါတော့အဲ့တော့ဆရာဆုံးမောင်ကိုဒီလိုမျိုးနယ်ဆန်မန်ဒဲလာဆိုပြောတော့အထွေထွေဆွေးနွေးကုန်မှုကြီးမှာဘယ်မှာစိပေးနိုင်လို့လဲလို့လေဗျာနယ်ဆန်မန်ဒဲလာအစင်တန်မျိုးဆရာဆုံးမောင်ဘယ်လိုရောက်မှာလဲဒါကျွန်တော်သူ့ကိုဘာဖြစ်တာမဟုတ်ဘူးလူတော်ဆိုတာကျွန်တော်လက်ခံတယ်လူတော်ရရှင်းရှိတယ်တကယ်ဟိုဘာဖြစ်တယ်သူတယောက်ဆိုတာကျွန်တော်သိတယ်နော် NLD ပါတီရဲ့ခေါင်းဆောင်တယောက်မှန်တယ်ခေါင်းဆောင်တယောက်ဆိုတာလက်ခံတယ်ဒါပေမဲ့နယ်စင်မတန်လာနဲ့ရှင်လို့မရတာခါတခါတော့ဒေါအောင်ဆန်းစုကြည်တော်နယ်စင်မတန်လာနဲ့ရှင်လို့ရလို့လားဗျာကဘာကအတိမတ်ပြုတ်ပေးလို့လားဒေါအောင်ဆန်းစုကြည်ကိုနယ်စင်မတန်လာအစင်တန်မျိုးကဘာအတိမတ်ပြုတ်ပေးလို့လားရှိဘူးမြန်မာပြည်မှာရှင်းရှင်းပြောရင်တော့ဘိုးကျောင်းဆန်းအလွန်နောက်ပိုင်းမှာမြန်မာနိုင်ငံရဲ့တမိုင်းတစ်ချောင်းလုံးမှာရှင်းရှင်းပြောရင်တော့နယ်စင်မတန်လာလို့မတ်မဂန်ဒီလို့ဒီလိုပုံကိုယ်တွေတကောင်တယောက်မှမရှိခဲ့ဘူးတယောက်မှမရှိခဲ့ဘူးเนาะဒီနိုင်ငံမှာဘိုးကျောင်းဆန်းကိုတော့ထားလိုက်တော့ဘိုးကျောင်းဆန်းနဲ့အာဇာနည်အုပ်စုတွေထားလိုက်တော့နော်ကျွန်တော်တို့အုပ်စုတွေကပြီးသွားတယ်မပြောတော့ဘူးဒီဘက်ခင်မှာပြောမယ်ဒီနိုင်ငံမှာတိုင်းချိုးပြည်ပြုတ်လုံနိုင်တဲ့ statesman အဆင့်ခေါင်းဆောင်တက်ရောက်မှမပေါ်သေးဘူးဒေါ်အောင်ဆန်းစုကြည်လည်းမဖုတ်ဘူးဒေါ်အောင်ဆန်းစုကြည်လည်းရှင်းရှင်းပြောရင် politician အဆင့်ပဲရှိတယ်နော်ဟို politician အဆင့်ပဲရှိတယ်နိုင်ငံရေးသမားအဆင့်ပဲရှိတယ် statesman အဆင့်မဟုတ်ဘူး statesman အဆင့်မဟုတ်ဘူးဦးမင်းအောင်လိုင်းလည်းရှင်းပြောတော့တက်မတော်ရဲ့ခေါင်းဆောင်လက်ရှိတက်မတော်ရဲ့ခေါင်းဆောင်လက်ရှိနိုင်ငံကိုထိန်းထားထိထားရတဲ့သူတယောက်ပဲ။ तू လက် statesman အဆင်မဟုတ်သေးဘူး။အဲ तू မှလုံခွင့်တော့ရှိနေသေးတယ်။အဲလုံခွင့်ရှိလို့လုံနိုင်ခဲ့ရင်တော့ तू statesman ပဲ။မလုံနိုင်ရင်တော့ statesman မဟုတ်ဘူး။ဒါရှင်းရှင်းလေးပဲကျွန်တော်ပြောရင်ပြောတာ။ဦးသိန်းစိန်လည်း statesman အဆင်မရောက်ခဲ့ဘူး။ဦးသန်းရွှေလည်းမရောက်ခဲ့ဘူး။မရောက်ခဲ့ဘူး။ဘာကြောင့်လဲဆိုတော့ statesman အဆင်က away လို့သိတယ်။ရောက်ဖို့။ဒီနိုင်ငံမှာအဲ့တလောက်လုံနိုင်တဲ့လူတယောက်မှမရှိဘူး။ခုထိမပေါ်လာသေးဘူး။ကျွန်တော်ကရှင်းရှင်းမမြင်ရဘူးလို့ကျွန်တော်ပြောရင်ပြောတာ။ဒါကြောင့်အဲ့တော့ဒီလိုအဆင်မျိုးကိုရောက်ဖို့ဆိုတာဘယ်လိုဖြစ်နိုင်မလဲဗျာ။အဲ့ဒါဒေါက်တာဇော်မြင့်မောင်ကိုအဲ့ဒေါက်တာမြို့ညွန့်ဆိုတဲ့ပုဂ္ဂိုလ်ကကြောင်တောင်နဲ့ထပြီးတော့တော်တော်နဲ့ထပြီးတော့ဗာလေနယ်ဆန်မန်ဒဲလာဆိုတော့ကျွန်တော်မှလည်းဟိုအားလဲနိုင်ပြီပါတယ်ဟိုကွယ်လွန်သွားတဲ့မိသားစုအားလဲနိုင်ပြီပါတယ်ဒေါက်တာဟိုဟာဟိုဒေါက်တာမျိုးညွန့်ရဲ့စကားကိုပဲကျွန်တော်မဖြစ်တာကွာဒီလူကျောင်းတော်နဲ့ပြောချင်တာရှောက်ပြောနေပြီယူကြောင်မူကြောင်နဲ့
เนาะไอ้หลุผิดกูมีอยู่เจอดิหลุเว้ยเมียนเลยเจออยู่จองบูจองจองเรา6ยกกูมีอยู่เจอดิหลุเว้ยเมียนเลยบลูมาเจอก็ไม่รู้ไม่เอาครับเราเว้ยกูเจอไม่รู้ห่มกูครับมาละอ้งเราชื่อสร้างจิละเนลสันแมนเดลาเนลสันแมนเดลาเนี่ยเสียซอบ่เปียแกเนลสันแมนเดลาเนี่ยเสียซอบ่บ่กูญาติมาชื่อหลุปกูตู้อู้เดียวเนี่ยเนลสันแมนเดลาเนี่ยต้ายชินจิละชื่อละเมียนละตุ่ยละအဲ့ဒါပဲကျွန်တော်ပြောပါမယ်နော်ဒါဒါပါတော့ဆိုတော့နောက်တစ်ခုကဒီဒေါက်တာဆွေးမောင်တို့ရဲ့ဒီနိုင်ကြီးဟာဒေါက်တာဆွေးမောင်ရဲ့နိုင်ကြီးဟာလူတွေပို့ကြတယ်သူ့ရဲ့ချစ်မြတ်လူရောပြသတယ်ဒါကတပိုင်းပေါ့နော်ဒါပေမဲ့အဲ့မှာလုံချုံကြီးတောင်ဝင်ထမ်းဆောင်ရတဲ့အဖွဲ့အစည်းတီးတီးကတော်တော်ပင်ပန်းတယ်ကျွန်တော်သိရတယ်လို့ပင်ပန်းတယ်စုံစမ်းကြည့်ရတယ်လို့ပင်ပန်းတယ်တချို့တွေဆိုလို့ရှိရင်တချို့တွေဆိုလို့ရှိရင်ဟိုခင်ဗျနိုင်ကြီးပို့တဲ့သူတွေကဒါဆိုင်ကယ်လေးနဲ့ဝီဝီဝေါ်နဲ့ခဏပဲသွားကြတာဒါမဲ့လုံချိုကြီးတာဝန်ထမ်းဆောင်ရတဲ့ရင်ထင်းရဲ့တပ်ဖွဲ့ဝင်တွေရှိတယ်ရဲတွေရှိတယ်စစ်သားတွေရှိတယ်အရက်ဝင်တဲ့ဟွာပြတဲ့ဖွဲ့တွေလုံချိုကြီးတပ်ဖွဲ့ဝင်တွေရှိတယ်စသဖြင့်ပေါ့ဗျာအဲ့ဒီအကုန်လုံးကဘာဖြစ်နေရလဲဆိုတော့ဟိုလူမှုပရိုက်တာဖွဲ့စည်းရှိတယ်ဒါလူမှုပရိုက်တာခဏလုံချိုကြီးတပ်ဖွဲ့လို့ပြောပါလုံချိုကြီးတပ်ဖွဲ့ဆိုတော့လုံချိုကြီးအောက်မှာရှိတဲ့အုပ်စုတွေဆိုရင်ဒါရင်ထင်းရဲ့ရှိတယ်ရဲတပ်ဖွဲ့ဝင်တွေရှိတယ်စစ်သားတွေရှိတယ်အရက်ကောနအရက်ဝင်တဲ့လုံချိုကြီးတာဝန်ယူရတဲ့ပုဂ္ဂိုလ်ရှိတယ်သူတို့တွေအကုန်လုံးတော်တော်ပင်ပန်းတယ်ပြန်ဆိုတော့ဒေါက်တာဇော်မြင့်မောင်ကွယ်လွန်ပြီဆိုတော့သိတဲ့အချင်းကစပြီးတော့သူတို့ကဘာလုပ်ရလဲဆိုတော့အဲ့ဒီတော့ဇုံမောင်အိမ်နားပတ်လည်မှာလုံချိုကြီးအပြည့်ပေးထားတယ်လုံချိုကြီးကိုခင်ဗျအရက်ဝတ်နဲ့တမျိုးဟိုယူနီဖောင်းနဲ့တမျိုးလုံချိုကြီးအပြည့်ပေးရတယ်အပြည့်ကိုပေးထားတယ်ဘာလို့ပေးထားလဲဆိုတော့အကြမ်းဖက်သမားရန်ကြောက်လို့အကြမ်းဖက်သမားရန်ကြောက်လို့ပေးထားတယ်တခါအဲ့ဒီဟာတွေအကုန်လုံးကိုဟိုလူတွေကမနေ့မိုးလင်းမှာရောရောဆိုင်ကသွားပြီးမယ်ဟိုလူတွေကမနေ့အစောကြီးမိုးမလင်းငယ်ညတဲ့တကောင်ဒီလိုဟိုနိုင်ရည်ဒီနေ့ရှိတယ်ဆိုရှိတယ်ညတဲ့ကညကလေးကဟိုမှာသွားပြီးအကုန်လုံးလမ်းတစ်လျှောက်လုံးမှာတန်ရှင်းရှင်းလင်းဟိကိုလှုပ်ထားတယ်မိုင်းခွဲတာကြီးလမ်းမှာမိုင်းဆွဲတာကြီးလုံးမဆိုးလို့တော့လက်လုံးမိုင်းနေနဲ့ချသွားတာကြီးလုံးမဆိုးတာကြီးဟိုနိုင်ကြီးဟွာမှာတုတ်တံမှာဟိုဘုံချက်ဘုံပြစ်တာကြီးဘုံပြစ်ခဲ့တာကြီးဒါမှမဟုတ်ဟိုအထုပ်ကလေးထုတ်ချပခဲ့တာမျိုးကြီးနော်အဲ့ဒါမျိုးကြီးလုံးမဆိုးလို့လုံချွေးတက်ဖို့ဝင်နေပင်ပန်းနဲ့ဟိုရှာဖွေထားရလှုပ်ထားရတာအားလုံးရှင်းလင်းပြီးပြီဆိုမှဘောကြော့လေးအကုန်လုံးကစိုက်ကယ်လေးတွေကားလေးတွေနဲ့ဆရာစောကိုချစ်ကြအောင်ပြကြရလို့ရှိတာဟိုလူတွေကအဲ့လိုအောက်မှာအကုန်လုံးပြီးသွားပြီတချို့ဆိုရင်မနေ့စာကောင်းကောင်းမဆားရဘူးနေ့လည်စာကောင်းကောင်းမဆားရဘူးไอ้ห่ามาปี้มาชินตรุมาตาวินทุกข์โหลอะเกยมาดอตะสะดีตั้วได้อุสุเรียกนี่ภิโอเตยอกชินเนี่ยโอ้โหท่าปอกตั้วหิไอ้มาชินไล่มาสอบปยัตนาจีเวอะครับเราสิ้นซาจีบูล่ะไอ้หลุนจุยชื่อเราสิ้นซาจีบูล่ะครับพี่ดูลูกนี่เนี่ยอะไรนี่แท้สิ้นซาบ่โหลเด้เนาะอะห่าตอตอโกดิหลุนจุยตะพุ่นนี่ตอตออายุจีจีเนี่ยตาวินจีจีท้าภิโอคนะขาวจีจีท้าภิโอเตชาลงเนี่ยแหละตาวินจีเด้ตะคู่ก็ผิดน่ะไอ้นี่มาตาวินจ่าได้อจีกระกงปุ๊บมาปุ๊บทุจิราติอะอะกงลงฟ้ายจ่าอะกงลามาครับเนี่ยยาดุดิไม่ดูหรอกมินิยิที่อะกงตั้วมาอะแล้วตรุมาแล้วครับเนี่ยโหข้าวอ่ะตะคาแล้วโหข้าวอ่ะนี่มีกงงวยถั่วละออกมีกงงวยถั่วละออกตรุข้าวนี่อ่ะอะลุลงนี่อ่ะเมลงนี่อ่ะปิ้วนี่ละตู้ตะเป้นี่โหเราจะคิดอะลุจิเนี่ยบะดูลุผิดเนี่ยอะกงครับเนี่ยไอ้ลงยึดตะพ่นนี่อะลุลงนี่อ่ะเปิ้นมั้นเนี่ยลงยึดตะพ่นนี่ครับเราดิลงยึดตะพ่นนี่จูดินกินอยู่อ่ะได้ตะดินจูดินส่องส่องอ่ะได้จูดินเล่ละได้จูดินเนี่ยมีว่าผิดลงยึดอยู่อ่ะได้อภเสีดิเยဘဝကိုကျွန်တော်ကိုကြည့်မစားကြည့်လို့ကျွန်တော်လောက်ရတယ်တော်တော်ပင်ပန်းတယ်ကျွန်တော်မထင်နဲ့အခမ်းအနားတစ်ခုလုံမယ်ပွဲတော်ကြီးတစ်ခုလုံမယ်ဒီလိုမျိုးနိုင်ငံရေးနဲ့ပတ်သက်အကြီးမိုက်တစ်ခုလုံမယ်ဆိုရင်ကြိုတင်ပြီးတော့လုံနေရတဲ့အဖွဲ့စည်းတွေရဲ့ပင်ပန်းမှုကိုခင်ဗျားတို့ကိုချင်းစာကြည့်ပြီးဖို့တင်တယ်တစ်ခေါက်လောက်ကြည့်ကိုချင်းစာကြည့်ပြီးဖို့တင်တယ်ဒါတို့လောက်မှာတာဝန်ပဲလို့ဆိုတဲ့စကားလို့ပြောရင်တော့ okay မှန်တယ်တို့တာဝန်မှန်တယ်ဒါပေမဲ့ကိုချင်းစာတရားလေးနဲ့ငါသာဆိုရင်ဆက်စိတ်လေးခဏလောက်တွေးကြည့်လိုက်အဲ့ကြရင်ခင်ဗျားတို့မှာကိုချင်းစာစည်းလေးနည်းနည်းလေးစီးဝင်လာလိမ့်မယ်ဒါတစ်ချက်နောက်တစ်ခုကဒီတွားတဲ့အုပ်စုကရန်ကုန် sorry မန္တလေးမြို့ထဲကနေတပြိုးပြိုးညှထွက်သွားတာထွက်သွားတာလူထွက်သွားတာမြို့အပြင်ဘက်မှာရှိတဲ့တုတ်တံကိုထွက်သွားတာနော်ထွက်သွားတာမြို့အပြင်ဘက်လို့ပြောလို့ရရဲ့နေရာပေါ့ဗျာဒါတွေကတုတ်တံဆိုတော့တုတ်တံနေဆိုတာကမြို့ထဲမှာထားလို့မရတာအဲ့တော့ထားပါတော့မန္တလေးမြို့အပြင်ထွက်သွားအုပ်လိုက်ကြီးထွက်သွားတာအကယ်၍မန္တလေးမြို့ကိုအကြမ်းဖက်တိုက်ခိုက်မှုတွေလုပ်ချင်တဲ့ဖောက်ခွဲသမားတွေဘာညာကြဒေါက်တာဇော်မြင့်မောင်ရဲ့နာယီကိုအကြောင်းပြုပြီးတော့စိုက်ကယ်လေးနဲ့ပေါ့ဗျာဝင်လာမယ်ဝင်လာပြီးတော့အာဆရာတော်လမ်းလိုက်တာဘာညာလုတ်ပြသွားမယ်ပြီးလဲပြီးတော့အထုပ်လေးထုတ်ထားခဲ့မယ်ဒါမှမဟုတ်လေအဲ့လိုအုပ်ကြီးတွေရောပြီးတော့ సై ကယ်ကြားထဲမှာညက်ပြီးတော့အုပ်လိုက်ကြီးခွန်း సై ကယ်ကဒီလိုအုပ်လိုက်ကြီးလာတယ်ဒစီချင်းစီလိုက်သွားတာမဟုတ်လားအဲ့ సై ကယ်အုပ်ကြီးက၄-၅စီအုပ်လိုက်လို့အုပ်လိုက်တက်လိုက်တိုင်းစီးပြန်တယ်ခင်ဗျားလည်းမြင်လားဗီဒီယိုရင်ကြည့်လိုက်မြင်လားအဲ့ကြားထဲမှာညက်ပြီးတော့ဝင်ဝက်ပြီးတော့လက်နက်တွေတယ်လာခဲ့ရင်ဖောက်ခွဲပစ္စည်းကိုတယ်လာရင်မြို့ထဲကိုပြန်တယ်လာရင်မြို့ထဲမှာအုံတိုင်းဖုံးခွက်နေပေါက်ခွက်ရင်ခင်ဗျားတို့မြို့ကန်ပြည်သူလူတို့ဒုက္ခမရဘူးလားအဲ့ဒီအတွက်လေလုံချိုးတက်ဖို့ဝင်နေအချင်းလောက်ရတယ်မြို့ထဲကထွက်တာကိုလည်းအန်ရီကင်းထွက်လို့ရအောင်လည်းကူညီပေးရတယ်နော်အန်ရီကင်းနဲ့ဖြောဖြောချူဖြစ်အောင်လည်းကူညီပေးရတယ်မြို့ထဲကိုပြန်ဝင်လာမယ့်အဲ့ဒီထွက်သွားတဲ့လူအုပ်နဲ့ရောပြီးရောရောင်ပြီးတော့ပြန်ဝင်လာကြမယ်အကျန်းဖတ်သမား PDF တွေမြို့တွေပဲကြောက်အုပ်စုတွေအုံနေချင်းနဲ့ပြန်ဝင်လာမှာကိုလည်းမျက်စိတော့ကြည့်နေရတယ်ခင်ဗျသူတို့တင်ရအောင်စဉ်းစားကြည့်တယ်တာဝန်ကြီးပါတယ်သူတို့နေရအဲ့တော့အကျန်းဖတ်သမားတွေလည်းတင်ပြပါနေအခုကျွန်တော်လည်းခံမှန်းကြည့်တာပေါ့နော်ဒါခံမှန်းကြည့်တာပေါ့
ဟိုအခုချိန်ကြီးတော့တို့သတင်းရတဲ့ဘွယ်သတင်းရတဲ့ပုံမပေါ်ပါဘူးခံမှန်းကြည့်တော့ကျွန်တော်ဒီနေ့ဒေါ်လာဆောင်မြင့်မောင်ရဲ့နာယူကိုအကြောင်းပြပြီးတော့လက်နက်တွေခိုးသွင်းလာခဲ့ပြီလို့ကျွန်တော်ခံမှန်းတယ်လက်နက်ခိုးသွင်းပြီးလူတွေလည်းဝင်သွားပြီလို့ဝင်လာပြီလို့ကျွန်တော်ခံမှန်းတယ်ဒါပေမဲ့ယာနဲ့ခြေတော်ဝင်လို့မရဘူးကလက်ဆက်လေးငါရောက်အောင်ဆယ်ရောရောင်ပြီးတော့ညက်ညက်ပြီးတော့လက်နက်တွေနဲ့အတူလူတွေဝင်ချလာတာမျိုးလောက်ခဲ့လောက်ပြီးလို့ကျွန်တော်တော့ခံမှန်းတယ်အဲ့တော့လုံခြုံတပ်ဖွဲ့ဝင်တွေနဲ့တော်တော်တော့တတိကြီးကြီးထားမယ်လို့ပြောရတာအဲ့ဒါကြောင့်လုံခြုံတပ်ဖွဲ့နဲ့ပြင်ပန်းလာပါတယ်ကျွန်တော်တို့ဒီညမှာဒီနေ့ညကတော့ကျွန်တော်အမြင်ကတော့ရှင်းပါတယ်ဟိုနကကြိုးကြောင်ကကြိုးကြောင်အုပ်စုတွေပေါ့ကကြိုးကြောင်တွေနဲ့ဟိုထထလှုပ်တဲ့အုပ်စုတွေရဲ့ထထရေးတဲ့အုပ်စုတွေရဲ့အကြောင်းပြောအဓိကပြောမှာဖြစ်ပြောတာဖြစ်တယ်လို့ဒီပင်မန်းတဲ့လုံချွေးတက်ဖို့ဝင်နေရဲ့ပင်မန်းတဲ့တာဝန်တွေဝါပြတာတော်ပင်မန်းတော်ကိုကိုချင်းစာအကြောင်းလေးဒီကရပြောပါတယ်နော်အဲ့တော့ဒေါက်တာဆိုမြင့်မောင်ထောင်ထဲမှာဆေးဝါးကုသခွင့်ရမရပါဗျာအဲ့တော့ဒီချိန်နဲ့ပတ်သက်ပြီးတော့ကျွန်တော်အငင်းပွားမှုတွေတော်တော်လေးကိုတွေ့နေရတယ်အဲ့တော့ဒေါက်တာဆိုမြင့်မောင်ကလက်ရှိဒီကင်ဆာရောဂါကိုစပြီးသူခံစားရတာကပြီးခဲ့တဲ့မန္တလေးတိုင်းဝန်ကြီးချုပ်တာဝန်ယူတဲ့ကာလမှာတော်တော်လေးကိုကျွန်တော်ပြင်းပြထန်ထန်ခံစားရတာအဲ့တော့နောက်ပိုင်း2020ယူကောက်ပွဲမှာတာမီမှာသူရဲ့ဒီကင်ဆာရောဂါကတော်တော်လေးကိုကျွန်တော်ဆိုးရလာခဲ့တယ်ဒါကြောင့်အန်ဒီပါတီရဲ့ဒီစီးစီးအစည်းအဝေးကိုကြည့်လိုက်ပါဒေါက်တာဇော်မြို့မောင်ရဲ့ဒီမျက်နှာကတော်တော်လေးကိုကျွန်တော်တို့ပိန်ချွတ်ချုံကြနေတာတွေ့ရပါတယ်အဲ့ဒါကကျွန်တော်တို့2020ရွေးကောက်ပွဲမှာတိုင်ပြီးကာလမှာဒေါက်တာဇော်မြို့မောင်ရဲ့ကျန်းမာရေးကတော်တော်လေးကိုကျွန်တော်တို့ဆိုးဝါးလာတဲ့အနေအထားတွေတွေ့ရတယ်နောက်ပိုင်းမှာသူဒါထိုင်းနိုင်ငံကိုမကြာခဏဆိုသလိုပဲကျွန်တော်တို့စီးဝါးကူတာမှုဒါခံယူရတဲ့အနေအထားတွေလည်းဖြစ်ခဲ့ပါတယ်ပြီးခဲ့တဲ့အော်တိုဘလ9နှစ်မှာဆိုတော့ဒေါက်တာဇော်မြို့မောင်ကမန္တလေးမြို့ပြည်သူ့စေုံကြီးမှာကျွန်တော်တို့ကွယ်လွန်သွားခဲ့ပါတယ်ကွယ်လွန်သွားခဲ့တယ်လက်ရှိတော့ဒါဒေါက်တာဇော်မြို့မောင်ရဲ့ဒါအလောင်းလဲဒါမြေကျသွားပြီပေါ့ဗျအဲ့တော့ဒီမြေကြပြီးတဲ့နောက်ပိုင်းမှာဒေါက်တာဆိုမြင့်မောင်ရဲ့ကျမ်းမာရေးနဲ့ပတ်သက်ပြီးတော့ဒါစေဝါကုသခွင့်ရလို့မရလို့စတဲ့ဒီအမျိုးမျိုးတွေလည်းကျွန်တော်တို့ဒါပွက်လို့ရိုက်နေအောင်ဗျာပွက်လို့ရိုက်နေတဲ့အချိန်မှာအချိန်နည်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အနေနဲ့ဒီရတဲ့သတင်းအချက်အလက်တခုအချက်လက်တွေကိုကျွန်တော်တို့စူးစီးပြီးတင်ပြပေးချင်ပါတယ်ပြီးခဲ့တဲ့ဒီ2021ခုနှစ်မှာတက်မတော်ကနိုင်ငံတော်အာဏာထိန်းခဲ့တယ်ထိန်းခဲ့တယ်အဲ့ဒီမှာဒေါက်တာဆိုမြင့်မောင်နဲ့ပတ်သက်ပြီးတော့နိုင်ငံတော်ကနေပြီးတော့ဒီနိုင်ငံတော်နဲ့တက်မတော်ပေါ်ထိခိုက်စေတဲ့ရေးသားထုတ်ဝေမှုတွေထုတ်ပြန်မှုတွေတို့လုပ်ခဲ့တယ်ဒီတော့ကျွန်တော်ဝန်ကြီးချုပ်တာဝန်ထမ်းဆောင်ကြီးကာလမှာ COVID-19 ရောဂါဖြစ်ပွားစဉ်ကာလမှာလူစုလူဝေး stay at home ကိုကျော်လွန်ပြီးတော့အမိန့်တွေကိုသူစတင်ပြီးတော့လုပ်ခဲ့တာရှိတယ်။ပြီးကျွန်တော်အာဂရီနဲ့မလွတ်ကင်းတဲ့ကိစ္စတွေလုပ်ခဲ့တယ်။အဲဒါကြောင့်ဒီမန္တလေးတိုင်းဒေသကြီးတရားလွတ်တော်ရုံးရဲ့ရာဇဝကြီးအမှုအမှတ်ပေါ့ဗျာ။အားလုံးပေါ့။အပါဝင်ပြီးကျွန်တော်အာဂရီလိုက်စားမှုတွေအပါဝင်ကျွန်တော်စုစုပေါင်း10မှုနဲ့1029နဲ့သူအမိန့်ချခဲ့တယ်ပေါ့ဗျာ။အဲ့ဒီနောက်ပိုင်းမှာသူထောင်ထဲမှာရောက်တဲ့ကာလမှာသူဒေါက်တာဇော်မြင့်မောင်နဲ့သူ့ရဲ့မိသားစုကိုလက်ရှိဒီနာဆာကနေတော့ထိတွေ့ခွင့်ပေးခဲ့တယ်။ပြီးသွားရင်လည်းပဲကျွန်တော်တို့ဒီမိသားစုတွေကနေပြဖို့တဲ့စေဝါတွေပြီးသွားကျွန်တော်တို့ဒါအစားအသောက်တွေကိုလည်းဒါနာဆာကကနေခွင့်ပြုခဲ့တယ်။အဲ့ဒီနောက်ပိုင်းပေါ့ဗျာ။အဲ့ဒီနောက်ပိုင်းမှာကျွန်တော်တို့ဒီစိတ်ဝင်စားဖို့ကောင်းတာကဒေါက်တာဇော်မြင့်မောင်ကဒီထောင်ထဲမှာဆိုရင်လည်းပဲသူ့ရဲ့ဒီကျန်းမာရေးနဲ့ပတ်သက်ပြီးတော့ဒါအချင်းထောင်စေယုံအုပ်ကြီးဒေါက်တာမိုးဟင်းကလည်းသူ့ကိုအနီးကပ်စေဝါကုသမှုတွေပေးခဲ့တယ်။ဒါပြင်ဒီမန္တလေးအထွေထွေယောဂါကုပြည်သူစေုံကြီးဆေးရုံကြီးဦးစီးပြီးတော့ဒါသွေးကင်ဆာဌာနကပေါပေါခါကလည်း23ကြိမ်တိုင်တိုင်သူ့ကိုဆေးဝါးကုသမှုပေးခဲ့တယ်လို့သိရပါဗါတယ်အဲ့တော့ဒီထောင်ထမ်းမှာလည်းဆေးဝါးကုသမှုတွေပေးခဲ့တယ်ပြီးတော့သူရဲ့ကျန်းမာရေးနဲ့ပတ်သက်ပြီးတော့ဒါအထွေထွေယောဂါကုဆေးရုံကြီးကိုလည်းသူပို့ဆောင်ပြီးတော့ဆေးဝါးကုသမှု8ကြိမ်ပေးခဲ့တယ်လို့သိရပါဗါတယ်အဲ့တော့ဒါကတော့ကျွန်တော်တို့ဒေါက်တာဇော်မြင့်မောင်ရဲ့ကျန်းမာရေးနဲ့ပတ်သက်ပြီးတော့အခြေအနေပေါ့ဗျာအဲ့ဒီမှာကျွန်တော်တို့စိတ်ဝင်စားဖို့တစ်ခုကောင်းတာကတက်မတော်ကအာနာထင်းပြီးတဲ့နောက်ပိုင်း2021ခုနှစ်8လပိုင်း6ရက်နေ့မှာ6လပိုင်း6ရက်နေ့ကနေပြီးတော့8လပိုင်း29ရက်ကြာမှာဒေါက်တာဇော်မြင့်မောင်ရဲ့ကျန်းမာရေးနဲ့ပတ်သက်ပြီးတော့ဒါတက်ဆိုင်ရာတမန်လေးတက်ဆိုင်ရာဒီထောင်မှာရှိတဲ့ဆရာဝန်တွေကနေပြီးတော့မန္တလေးပြည်သူ့စေုံကိုပို့ဆောင်ပြီးတော့အထူးကုသမှုဆောင်ပါသူ့ကိုကျွန်တော်စေဝါကုသမှုပေးခဲ့တယ်လို့သိရပါတယ်အဲ့ဒီကာလမှာဆိုရင်လည်းဒေါက်တာဇော်မြင့်မောင်နဲ့သူ့ရဲ့မိသားစုတွေကိုလည်းဒီနာဆာကအစိုးရနဲ့ပြီးတော့ကျွန်တော်တို့ဒီထိတွေ့ခွင့်ပေးခဲ့တာပါဗျာဒါတွေကကျွန်တော်တို့လက်ရှိနာဆာကနေဆောင်ပေးခဲ့တဲ့အခြေအနေပေါ့ဒါတွေမကသေးဘူး2024ခုနှစ်9လပိုင်း18ရက်နေ့မှာဒေါက်တာဇော်မြင့်မောင်ရဲ့ဒီကျန်းမာရေးအခြေအနေရတော့၎င်းသူ့ရဲ့ဒီအသက်အရွယ်ရတော့၎င်းအဲ့ဒီအရာတွေကိုနိုင်ငံတော်ကနေပြီးတော့ဒါညတာထောက်ထားသောအားဖြင့်2024ခုနှစ်အော်တိုဘာလ6ရက်နေ့ညနေ3နာရီမှာသူ့ရဲ့ပြစ်ဒဏ်တွေကိုရှော့ပေးခဲ့တယ်ဗောဗျာအဓိကရှော့ပေးခဲ့ရတဲ့အကြောင်းရင်းကလည်းဒေါက်တာဇော်မြင့်မောင်အနေနဲ့ဒါသူ့ရဲ့ယောဂါကိုစေဝါကုသမှုပေးဖို့အတွက်နိုင်ငံတော်ကနေပြီးတော့ဒါသူ့ကိုရှော့ဖို့ပေးခဲ့တာဗောဗျာအဲ့တော့ဒေါက်တာဇော်မြင့်မောင်ရဲ့ကျန်းမာရေးကကျွန်တော်ရှိရတင်ပြခဲ့တယ်လို့ပဲသူ့ရဲ့ကင်ဆာဆိုတာကကျွန်တော်တို့ဒါသူ့ရဲ့အသက်အရွယ်ဆိုလည်းပဲဒါတော်တော်လေးကိုကျွန်တော်တို့ရင်ဆိုင်နေရတဲ့အနေအထားပါဗျာနိုင်ငံတော်ကနေပြီးတော့ဒါထောင်တွင်းရောထောင်ပြမောပြပမှာကိုသူ့ကိုကျန်းမာရေးဆောက်ရှောက်မှုတွေပြပြဝါပေးခဲ့တယ်ဒေါက်တာဇော်မြင့်မောင်ကွယ်လွန်သွားတဲ့နေရာကလည်းဒါမန္တလေးမြို့ပြည်သူ့စေုံကြီးအထူးကျန်းမာဆောင်မှာကွယ်လွန်ခဲ့တာလည်းဖြစ်ပါတယ်အဲ့တော့နိုင်ငံတော်ကသူ့ကိုထိမ့်သိမ်းစဉ်ကာလမှာဆိုရင်လည်းသူ့ရဲ့ကျန်းမာရေးနဲ့ပတ်သက်ပြီးတော့ဒီထောင်တွင်းမှာစေဝါကူတာမှုတွေပေးတယ်ထောင်တွင်းမှာကျွန်တော်စေဝါကူတာမှုတွေမလုံလောက်တဲ့အခါမှာဒီဘက်ကျွန်တော်တို့ဒါမန္တလေးပြည်သူ့စေုံကြီးကိုပို့ဆောင်ပြီးတော့အဲ့မှာရှိတဲ့စေုံကြီးမှာရှိတဲ့ဒီကျွန်တော်တို့ဒီပေါမောက်ခါတွေတမားတော်တွေ
ဒါနဲ့ချိတ်ဆက်ပြီးတော့သက်ဆိုင်ရာဆရာပါမောခိုင်ရင်ချိတ်ဆက်ပြီးတော့သူ့ရဲ့ယောဂါကိုကျွန်တော်အစဉ်စဉ်ကုသပေးခဲ့ပါတယ်အဲ့တော့ကျွန်တော်ရှင်းရတင်ပြသလိုပါပဲဒါတော့ဆိုမျိုးမောင်ကပြီးခဲ့တဲ့ဒါ2019 2020ကာလမှာသူ့ရဲ့ယောဂါကတော်လေးကိုကျွန်တော်အရှိန်မြင့်ပါတယ်ဒီလိုမျိုးသူလက်ရှိအဲ့ဒီနောက်ပိုင်းဒီလောက်ထိကျွန်တော်အသက်ရှိတယ်ဆိုတာလေနိုင်ငံတော်ကနေပြီးတော့စေဝါကုသမှုအလုံးလောက်ပေးခဲ့လို့သာအသက်ရှိတာအလုံးလောက်မပေးခဲ့ဘူးဆိုတော့သူအချိန်ပိုင်းမှာသူကကျွန်တော်တို့သူ့ရဲ့ဘဝပြီးဆုံးသွားမှာဖြစ်ပါတယ်လက်ရှိဒါသူ့ကိုနိုင်ငံတော်ကနေစေဝါကုသမှုဘယ်လောက်ပေးခဲ့တယ်လဲဘယ်လောက်ထိကြီးပေးခဲ့လဲဘယ်လောက်ထိစောက်ရှောက်ပေးခဲ့လဲဆိုတာကဒေါက်တာဇော်မြင့်မောင်နဲ့သူ့ရဲ့ကြံရည်တဲ့သူ့ရဲ့မိသားစုသာကျွန်တော်တို့အသိဆုံးဖြစ်ပါတယ်ဒါကြောင့်ဒီကျွန်တော်တို့သိရတဲ့လောက်ကတော့နိုင်ငံတော်ကနေပြီးတော့ဒေါက်တာဇော်မြင့်မောင်ရဲ့အကြမ်းပါရင်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အပြည့်အဝကိုကျမကြီးဆောက်ရှောက်မှုပေးခဲ့ပါတယ်အဲတော့ကေဆာယောဂါရဲ့နောက်ဆုံးအခြေအနေရောက်တဲ့ခါမှာတော့သူဒီလိုအခြေအနေကိုမကျော်လွှားနိုင်တာလည်းဖြစ်ပါတယ်ဒီလိုနေရာကိုကျော်လွှားဖို့ဆိုဘာမှလည်းကျော်လွှားနိုင်မှာမဟုတ်ဘူးအကုန်လုံးကဒီလိုအခြေအနေရောက်ရင်တော့သူတို့ရဲ့ဘဝတွေကကျွန်တော်တို့ညီကုန်းချုပ်ကြတာပါပဲဒါတော့အလုံးရင်ဆိုင်မဲ့ကေဆာလည်းဖြစ်ပါတယ်ဒါကေဆာသမားတွေရဲ့ဒါဖြတ်သန်းမဲ့အခြေအနေလည်းဖြစ်တာပါဗျာဒီဟာတော့ကျွန်တော်တို့ဘလူးမတော့ဒါလွန်ဆန်နိုင်မှာမဟုတ်ပါဘူးအဲ့အထုံနည်းတူပါပဲဒေါက်တာဇော်မြင့်မောင်လည်းဒီပုံစံနဲ့ပဲသူ့ရဲ့ဘဝကဒါပြီးဆုံးသွားခဲ့ရတာလည်းဖြစ်ပါ